ညီမလေးတေချာဆုပ်ဖြတ်ပြီးသွားပြီလားဟုတ်ကဲ့မဟုတ်သေးဘူးညီမလေးကိုကြီးကညီမလေးကိုညီမလေးတယောက်လိုပဲသဘောထားတာအခုကိစ္စတော့မဖြစ်နိုင်ဘူးထင်တယ်ညီမလေးဘက်ကလည်းအဲ့လိုပဲသဘောထားတာပါကိုကြီးဒါပေမဲ့ညီမလေးမိုးလေးကိုတော့ဘလို့နီးနေမှမိတွေးလက်ထဲကိုမအံ့နိုင်ဘူးပြီးတော့နောက်တစ်ခုကညီမလေးနဲ့ကိုကြီးကြားမှာသဘောတူညီမှုတစ်ခုထားရင်ပို့ပြီးတော့ဆင်ပြေလိမ့်မယ်လို့ညီမလေးထင်တယ်ဘလို့သဘောတူညီမှုလဲညီမလေးအခုညီမလေးကမိုးလေးရဲ့အမေနေရာကိုဝင်ယူလိုက်တယ်ဆိုပေမဲ့ညီမလေးနဲ့ကိုကြီးနဲ့ကတော့လင်မယားအရာမမြောက်ပဲအခုလိုညီမလေးတို့နေကြမောင်နှမပုံစံတိုင်းနေမယ်ဆိုလို့ရှင်တော့ညီမလေးတို့အတွက်လည်းအဆင်ပြေမယ်ပြီးတော့ပတ်ဝန်းကျင်ရလူတွေအတွက်လည်းကဲ့ရဲ့စရာမလိုတော့ဘူးလို့ညီမလေးထင်တယ်ကိုကြီးကောင်းတယ်ကောင်းတယ်ကိုကြီးသဘောတူတယ်အဲ့ဆိုရင်အဲ့ဒီလိုပဲလုပ်ကြတာပေါ့ဟုတ်ကဲ့